ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အာခသွေးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တာကတော့လေပင်ကြီးရောဂါများအားမေးစေးမပါထုံစင်းနဲ့သာကုသခဲ့သူတရုတ်ကဗျာဒေါက်တာသိန်းလှိုင်ဘွားဆက်ကြောင်းကိုတက်ဆက်ပေးချင်ပါတယ်ရှင်ဒေါက်တာသိန်းနိုင်သူမဟုတ်နာဂသိန်းနိုင်သည်ဆောင်းဝတူးဖြစ်ပြီးတော့နာဂတောင်နယ်ရှိလူနာများအားမေးစေးမပါဘဲထုံစင်းနဲ့လေပင်ကြီးယောဂများအားခွဲစိတ်ခြင်းဖြင့်ထင်ရှားသောဆောင်းဝတူးဖြစ်ပါတယ်။နာဂသိန်းလိုင်၊မွေဖွာ၊နွေမာလာ၃ရက်နေ1933ခုနှစ်တထုံမျိုးမွန်ပြည်နယ်ကွယ်လွန်ဩဂုတ်လ10ရက်နေ့2021ခုနှစ်အသက်88နှစ်အခြားအမည်များအက်ဒရစ်သမ်ဆန်၊ဟော့ကဝမ်၊ရွှေတားပေါ်ဒေါက်တာသိန်းလိုင်လူမျိုးတရုတ်ကဗျာမိခင်ကြောင့်မော်လမြိုင်စိန့်ဂျိုဆက်ကွန်ဗင့်စေတကတုတ္တရန်ကုန်စေသိပ်ပန်အလောက်ကိုင်းဆရာဝန်ကြော်ကြားမှုအရှင်ခံမေစီမပါပဲထုံစေးဖြင့်လေပင်ကြီးရောဂါများအားခွဲစိတ်ခြင်းအိန်နောင်ဘတ်ဒေါ်အုံအုံမိဘများဦးတန်ဟိုဝမ်ဒေါ်နန်းကျင်သုံးစေကြောင်းသားဘဝ1958ခုနှစ်တွင်စေကောလိပ်ကျောင်းသားများတမကဤအထွေထွေအတွေ့အမှုတာဝန်ကိုထမ်းဆောင်ခဲ့ပါသည်1960တွင်မြန်မာနိုင်ငံလူငယ်ဆရာဝန်များအသင်း YDA ကိုတည်ထောင်ခဲ့ပြီးအထွေထွေအမှုတာဝန်ကိုထမ်းဆောင်ကအလုပ်တင်ဆရာဝန်ဘဝတွင်အစိုးရထောက်ပံ့ခြင်းမရသည့်အလုပ်တင်ဆရာဝန်များအတွက်ဦးဆောင်သပိတ်မှောက်ခဲ့ပါသည်ဆန္ဒပြမှုကိုခေါင်းဆောင်ခဲ့သည့်အတွက်လက်တွေ့စင်းနေရခြင်းကိုဖြုတ်ခံရပါသည်ဆရာဝန်ဘဝအစောပိုင်းဒေါက်တာသိန်းလိုင်သည်မြန်မာနိုင်ငံကုန်သွယ်ရေးကြောင်းဌာနတွင်သင်္ဘောဆရာဝန်အဖြစ်နှင့်တနှစ်လောက်ကံခဲ့ပါသည်။1962ခုနှစ်တွင်ဘိမ်းမြုံနယ်မှလက်ထောက်ဆရာဝန်အဖြစ်နှင့်ပြန်လည်ဝင်ရောက်ခဲ့ပြီးရန်ကုန်စေယုံကြီးအဆောင်သုံးမြဆောင်လျက်တာဝန်ခံဆရာဝန်ဆရာမကြီးပမောက္ခဒေါက်တာဥပတန်းရဲ့ပထမလက်ထောက်မန္တလေးပြည်သူစေယုံကြီးအရှိတ်ခွဲစိတ်ဆောင်ကြီးကျက်သူစသဖြင့်တနစ်စီဆောင်ခဲ့ပါသည်။1965ခုနှစ်တွင်ကျန်းမာရေးဦးစီးဌာနညွှန်ကြားမှုချုပ်ကအပြစ်ပေးတဲ့အနေနဲ့ဒေါက်တာသိန်းလိုင်ကိုခန်းဒီအရက်ကိုပို့ခဲ့ပါတယ်။နာဂသိန်းလိုင်လို့ကြော်ကြားခြင်းထိုစဉ်ကနာဂတောင်နယ်ဒေသအတွင်းအဖြစ်များနေသောလေပင်ကြီးယောဂနဲ့အခြားခွဲစိတ်လူနာတွေကိုအောင်မြင်စွာခွဲစိတ်ပေးနိုင်ခဲ့ပါတယ်။ဆရာကြီးသည်နာဂတောင်နယ်မှာခက်ခဲပေါင်းများစွာနဲ့ရှင်ဆိုင်ခဲ့ပြီးခွဲစိတ်ကုသမှုကိုလက်မခံလို့တဲ့နာဂလူမျိုးတွေကိုသဘောပေါက်နားလည်စေရန်ပြောဆိုစည်းရုံးပြခဲ့ပါတယ်။လူနာခွဲစိတ်မှုကိုလက်မခံလို့ကြားသဖြင့်ကိုယ်အသက်ကိုအပေါင်ထားကကုသပေးခဲ့ပါတယ်။သူစင်ကနာဂကြောင်တဲ့တစ်ခွင်မှာလူရှိ900ခန်းလုံးခန်းကလေပင်ကြီးယောဂါဖြစ်နေကြပါဗျ။နာဂကြိုင်းသားများမှာနှစ်ကိုးခွေလေးရှိတဲ့ဒလိရှိတဲ့အတွက်ယောဂါတစ်ခုခုဖြစ်တိုင်းနတ်ဆရာထံမှာတွားအောင်ကပူဇော်ပတ်သခြင်းနတ်ပတ်သခြင်းရှစ်ပူဇော်ခြင်းတွေကိုပြုလုပ်ပြီးတော့ကုသလေးရှိပါဗျ။နတ်များကကုသမပေးနိုင်တဲ့လေပင်ကြီးယောဂါကိုထောက်ထားသိမ့်လိုင်ကပြန်အောင်ကုသပေးနိုင်တဲ့အတွက်နာဂနတ်လို့ခေါ်ဆိုကနာဂကြိုင်းသားများရှိနတ်တစ်ပါးပမာကိုးခွေကြပါဗျ။ထောက်ထားသိမ့်လိုင်သည်နာဂတောင်နယ်မှာအစီကျိတ်တွေအလုံးကျိတ်မျိုးစုံဦးကျခြင်းရှင်သာကန်စားဖြစ်နိုင်ခြင်းရှိတဲ့အကျိတ်ပေါင်းစုံကိုလည်းခွဲစိတ်ကုသခဲ့ပါတယ်။ဒေါက်တာသိန်းလိုင်ကမပြည့်စုံသည့်ဆေးဝါးပစ္စည်းကရိယာတွေနဲ့သူ့ရဲ့လူနာတွေကိုမေးစေးနဲ့ခွဲစိတ်ခြင်းမဟုတ်ဘဲနဲ့ထုံစေးပညာနဲ့သာခွဲစိတ်ခြင်းလည်းဖြစ်ပါတယ်။ဆရာဝန်ကြီးဒေါက်တာနာဂသိန်းလိုင်သည်ထုံစေးပညာသေးတဲ့မေးစေးမသုံးဘဲနဲ့ခွဲစိတ်ခဲ့တယ်။လူနာပေါင်းကတော့အနားရှုကြိမ်2009ခုနှစ်ထိနှစ်ပေါင်း48နှစ်အတွင်းမှာ2895ဦးရှိခဲ့ပါတယ်။လူနာတွေကိုခွဲစိတ်ရမှာသူ့ရဲ့ခွဲစိတ်မှုကြောင့်တည်ဆုံးသူတဦးမှမရှိခဲ့လို့ဆိုပါတယ်။ထို့အပြင်လူနာကိုခွဲစိတ်နေရင်အရေးပေါ်သွေးလိုအပ်ပါကမိမိနဲ့သွေးအုပ်စုတူသည့်လူနာကိုမိမိသွေးဖောက်ပြီးချက်ချင်းသွင်းပေးခဲ့ပါတယ်။လေပင်ကြီးယောဂကိုထုံစေးတသက်နဲ့ခွဲစိတ်နိုင်ခဲ့တဲ့ပုံကိုမျိုးဒေါက်တာနာကသိလိုက်မှလွဲပြီးတော့ကမ္ဘာဆေးပညာသမိုင်းမှာမရှိသေးဘူးလို့သိရကြောင်းပြင်ဦးလွယ်မျိုးမှရှိတဲ့ GP ဆောင်များအဖွဲ့ကဒေါက်တာကျော်မင်းကနေရှင်းသားထားရလဲဖြစ်ပါရဲ့ရှင်။တောင်ပေါ်မှာမြေပြန်သူပြောင်းရွှေ့ခြင်းဆရာကြီးသည်1982ခုနှစ်နာဂတောင်တန်းမှပြန်လည်ဆင်းသက်ခဲ့ရပြီးတော့ဖြူမြို့နယ်ကိုစေယုံမှုအဖြစ်ကိုပြောင်းရွှေ့ခဲ့ပါရယ်။အဲဒီနောက်ဒေါက်တာသိန်းလိုင်ကကျန်းမာရေးဦးစီးဌာနဒုတိယညွှန်ကြားမှူးရာထူးနဲ့ပသိမ်မြို့မှာ၎င်းမြို့နယ်ဆရာဝန်ကြီးတစ်ငန်ခမ်းမြို့မှာ၎င်းမေရထဆရာဝန်ကြီးအဖြစ်နဲ့မန်လေးမြို့မှာ၎င်းမြို့နယ်ဆရာဝန်ကြီးအဖြစ်နဲ့တာရီမြို့မှာ၎င်းပြောင်းရွှေ့တာဝန်ထမ်းဆောင်ခဲ့ရပြီးတော့1988ခုနှစ်တွင်အစိုးရဝန်ထမ်းဘွားကနေငြိမ်းချရှုခဲ့ပါရယ်။သူတွေနတ်ဆရာဝန်နာဂနဲ့နာဂသိန်းလိုင်စသည့်အမည်များအပြင်ရွှေသားဖို့ဆိုသောအမည်တစ်ခုလည်းတွင်ခဲ့ပါသေးတယ်။ဖြူမြို့နယ်ကနေပသိမ်ကိုပြောင်းရွှေ့စေကျောင်းကုန်းမြို့နယ်ဆရာဝန်ခွင့်ယူထားတဲ့အတွက်အစားဝင်ရောက်ပြီးတာဝန်ထမ်းဆောင်စဉ်ကျောင်းကုန်းစေယုံတွင်24နာရီထိုင်ကခွဲစိတ်သောကြောင့်
အချမ်းမြို့နယ်ကျေးရွာတွေကလူနာများတစ်ဖွဲ့ဝဲရှောက်လာလျက်ရှိပါတယ်။လူနာတို့ရဲ့ရောဂါပေါင်းစုံကိုမနာရန်ခွဲစိတ်နေတဲ့အတွက်ရွှေသားဘိုလို့နာမည်ကြီးခဲ့ခြင်းလည်းဖြစ်ပါတယ်။အငိမ့်စားရှူပြီးနောက်မှာတော့ထောက်ကြနာကဒိန်လိုက်သည့်ပြုံးလယ်မြို့တွင်ကိုပိုင်စီကံလေးဖွင့်လှစ်နေထိုင်ခဲ့ပါတယ်။တောင်ကြီးမြို့ကမောဆာစီယုံမှာခွဲစိတ်ဆောင်ဖြစ်တဲ့လောက်ကံခဲ့ပြီးရန်ကုန်
ကိုနိုင်ဆံနေမှာကွယ်လွန်ခဲ့ကြောင်းသိရပါရရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေရဲ့အတွက်ဒီနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတဲ့အကြောင်းကျွန်မတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရယ်ပရိသတ်များအားလုံးလည်းကို